ချင်းတွင်းမြစ်ရေမြင့်တက်မှုကြောင့်ရေကြီးရေလျှံမှုဖြစ်ပေါ်ခဲ့တဲ့ခန်းနီမြို့မှာစိုးရင်ရေမတ်အထက်တပေခန့်ကျော်လွန်နေပြီးဟ ோம் မလေးမြို့မှာတော့စိုးရင်ရေမတ်အထက်နှစ်ပေခန့်မြင့်တက်နိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါဗျ။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့နောက်တစ်ရက်အတွင်းခန့်မှန်းချက်တွေအရခန်းနီမြို့မှာစိုးရင်ရေမတ်အောက်ပြန်လည်ကျဆင်းနိုင်ပြီးဟ ோம் မလေးမြို့မှာတော့စိုးရင်ရေမတ်အထက်ကိုဆက်လက်တည်ရှိနိုင်တယ်လို့ထုတ်ပြန်ချက်မှာပါဝင်ပါဗျ။ဟ ோம் မလေးမြို့မိုးလေဝသနဲ့ဇလဗေဒဦးစီးဌာနဦးစီးမှုဦးသိန်းအောင်ကခန်းနီမှာရေကစကြနေပြီးခန်းနီမှာကျတဲ့ရေကဟ ோம் မလေးမှာတိုးလာမှာဖြစ်တာကြောင့်ရေကနည်းနည်းဆက်တက်နိုင်သေးတယ်လို့ဆိုပါတယ်။အဆိုပါမြို့ရေဆက်လက်မြင့်တက်နေမှုကြောင့်ဟ ோம் မလေးမြို့ပေါ်နဲ့ကျေးရွာအချို့ရှိစာတင်ကျောင်းတွေဆက်လက်ပိတ်ထားရဆဲဖြစ်ပြီးရေလွတ်ရွာကိုပြောင်းရွှေ့နေထိုင်ရတဲ့ရွာအချို့ကရွာသားတွေလည်းဘုံကြီးကျောင်းတွေစာတင်ကျောင်းတွေမှာဆက်လက်နေထိုင်ရဆဲဖြစ်ပါတယ်။ကျွမ်းနာတရိတ်ဆန်တွေကိုလည်းရေလွတ်ရတောင်ကုန်းကုန်းမြင့်တွေမှာပြောင်းရွှေ့ထားရဆဲဖြစ်ပါတယ်။ဟ ோம் မလေးမြို့မှာစိုးရင်ရေမတ်အထက်နှစ်ပေခန့်ရောက်ရှိနေပေမဲ့ရေချောင်းခရီးသွားလာခွင့်မပိတ်သေးပဲရေရင်တွေကိုအထူးသတိထားမောင်းနှင်ကြဖို့သတိပေးကြေညာချက်သာထုတ်ပြန်ထားတယ်လို့သိရပါတယ်။ဒါအပြင်ရခိုင်ပြည်နယ်မင်းပြမြို့နယ်အတွင်းမြို့ပေါ်တွေမှာလည်းရေပြန့်ကျသွားပေမဲ့ဆေးရုံကလူနာတွေကိုဖုံးတော်ကြီးချောင်းကိုပြောင်းရွှေ့ထားရကြောင်းဒေသခံတွေကပြောပါတယ်။အဲ့ဒီကြေးရွာတွေကိုမြို့နယ်အစင်းကစံအိတ်အချို့ပေးပို့ထားပြီးမယ်လေနိစက်ရတောင်တွေပေါ်မှာတာလပတ်တွေကိုမူပြီးနေထိုင်နေကြရကစားတောက်ရေအတွက်အရေးပေါ်လိုအပ်နေပါတယ်။ကြောက်တော်နယ်မောင်းတော်မြို့နယ်တွေမှာလည်းရေအနှဲငယ်ပြန်ကျသွားပြီးမယ်တောင်သူတွေရဲ့မျိုးစဘာတွေပျက်စီးဆုံးရှုံးခဲ့ပြီးတောင်ပေါ်မှာတွားရောက်ခိုလုံနေသူတွေရဲ့နေအိမ်တွေကစားနပ်ရိက္ခာတွေလည်းပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့ပါတယ်။ရန်ကုန်စစ်တွေကားလမ်းပေါ်ရှိတံတားအချို့နဲ့မောင်းတော်အငူမော်လမ်းပေါ်ရှိတရားတစင်းရဲ့ချင်းကက်လန်းရေနဲ့ပြိုပြက်မျောပါသွားတဲ့အတွက်ကားလမ်းတွေပြတ်တောက်နေစေဖြစ်တယ်လို့လည်းတတင်းရရှိပါရယ်ဒီရေကြီးရေရှံမှုကြောင့်ရခိုင်ပြည်နယ်အတွင်းကရေလွတ်ရနေရာကိုရှောင်ရှားနေရတဲ့ထောင်နဲ့ချီတဲ့ဒုက္ခသည်တွေဟာနေအိမ်တွေကိုပြန်နိုင်တဲ့အနေအထားမရှိသေးပါဘူး